ကိုတင်လိုက်တဲ့ဗီဒီယိုကကိုကုသလုံးကျွန်တော်စိမ့်နေလို့ရှိလို့ရှိရင်ဒါပို့ပြီးတော့ကိုဗီဒီယိုကသူသတ်မှတ်ထားတဲ့ရေးရှင်းလေးနဲ့ပြည့်စုံတယ်ပေါ့ဗျာအဲ့တော့ပြောချင်တာကတော့ CN ဆက်တဲ့မြန်ပွင့်လာနိုင်တယ်ပေါ့ဒီ Facebook ဘက်ကcontent monetization ကို invite ပေးလာဖို့အတွက်ကျွန်တော်တို့ရဲ့ဗီဒီယိုတွေတင်တဲ့အချိန်မှာသူဘက်ကခွင့်ပြုတဲ့ဗီဒီယိုပုံစံမျိုးပေါ့နော်စနစ်တကျဘယ်လိုတင်ရမလဲပြီးလို့ရှိရင်အဲ့ဗီဒီယိုကသူသတ်မှတ်ထားတဲ့အတိုင်းဟောအဆင်ပြေမိရင်လားဆိုတော့ကျွန်တော်တို့စစ်ပုံစင်နည်းလေးကိုကျွန်တော်ဒီနေ့ဗီဒီယိုမှာပြပေးသွားမှာဖြစ်ပါတယ်အဲ့တော့တစ်ချက်လောက်ကျွန်တော်တူတူလိုက်ကြည့်လိုက်ပါဗျအခုနောက်ပိုင်း Facebook မှာ 60:9 နဲ့တင်လို့ရှိရင်တချို့ဗီဒီယိုတွေကို CN ဆက်တဲ့ပွင့်နေတဲ့ဟာကြီးဆိုလို့ရှိရင်မပေးရမျိုးရှိတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲမှာဗီဒီယို sample တစ်ခုကိုကျွန်တော်လက်တွေ့ပြပေးသွားမှာဖြစ်တယ်ပေါ့နော်ဒါဆိုကျွန်တော်တင်ထားတဲ့ဟာအဲ့တော့ကျွန်တော်တို့ဒါကိုစစ်ဖို့အတက်ဆိုလို့ရှိရင်တော့ကျွန်တော်ဒီထဲမှာတွားလိုက်ရှင်ဒီထဲမှာ C inside M ADS ဆိုတဲ့ဟာရှိတယ်အဲ့တော့အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်တဲ့အချိန်ကြာလို့ရှိရင်ဒီလိုမျိုးကြာလာပြီပေါ့နော်โอเคဒီလိုမျိုးကြာလာပြီအဲ့အချိန်မှာဒီမှာပေါ့နော်ဒီမှာ best practice ဆိုတာရှိတယ်အဲ့ထဲမှာကျွန်တော်တို့ကဒီထဲမှာပေါ့နော်ကျွန်တော်တို့ကြည့်ရမှာသူခွင့်ပြုပေးတာအဲ့တော့အဲ့လောက်ကြည့်ဖို့အတွက်ကျွန်တော် CO ကိုနှိပ်လိုက်ပေါ့နော် CO ကိုနှိပ်လိုက်လို့ရှိလို့ရှိရင်ဒီကောင်းကိုကျွန်တော်တို့ဒီမှာကြံတဲ့ဟာတွေအကုန်အမှန်ချင်းဖြစ်နေတွေ့လားမသိဘူးဒီမှာ share your video to your story အကုန်လုံးဒါတွေအကုန်လုံးကအမှန်ချင်းပြနေရမှာပေါ့နော် aspect ratio ဆိုလို့ရှိရင်ကျွန်တော်တို့က 9:60 ဒါမှမဟုတ် 4:5 ကိုတင်ပေးရမှာပေါ့နော်ဒါဟာဗီဒီယိုတစ်ပုဒ်ကcontent monetization Facebook ဘက်က content monetization invite ပေးလာဖို့ဒါအရေးကြီးဆုံးအချက်တွေပေါ့နော်ဒါတွေကိုဆက်ရမယ်တကယ်လို့ဒီနေရာမှာမိတ်ဆွေတို့တင်တဲ့ဗီဒီယိုတွေကဒီနေရာမှာမစိမ့်နေဘူးဆိုလို့ရှိရင်တော့ဒါမိတ်ဆွေတို့ဗီဒီယိုကသူတို့သတ်မှတ်ထားတဲ့ qualify နဲ့မပြည့်စုံဘူးဆိုပြီးတော့ပြောချင်တဲ့သဘောအဲ့တော့ကျွန်တော်ရှိမှာဆိုလို့ကျွန်တော်မှာဒီမှာလှုပ်เสียဆိုလို့ပါလဲဆိုတော့ဒီ close caption ပေါ့နော်ကျွန်တော်တို့ဒီ silent ထိုးတဲ့ဟာကိုပဲကျွန်တော်ပိတ်ပေးထားဖို့တခုပဲလိုတော့တယ်အဲ့တော့ဒါကိုပိတ်ထားလိုက်ပြီဆိုဒီမှာတွေ့လာမသိဘူး remove people ဆိုပြီး तू ကပြလာတယ်ပေါ့နော်အဲ့တော့ तू ကပြောချင်တာကဗျာ तू ဒီဟာကြီးပုံစံတိုင်းလုပ်ပေါ့ဒါဆိုရင်မိတ်ဆွေရဲ့ဗီဒီယိုက viral ဖြစ်မယ်ပေါက်နိုင်တယ်ဆိုတဲ့အကြောင်း तू ကပြောချင်တာအဲ့တော့ဘယ်လိုဟာမျိုးကြီးလုပ်ရမလဲဆိုလို့ရှိရင်ဒီမှာအနည်းဆုံးတော့ तू က920p နဲ့တင်ပေါ့ဗျာအဲ့တော့1080လောက်တော့တင် Facebook က 4K လဲ तू supporting မပေးဘူးပေါ့နော် YouTube ကတော့ရတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်အနည်းဆုံးဗီဒီယိုက3မိနစ်အထက်ရှိရမယ်ပြီးလို့ရှိရင် ratio မှာဆို 9:60 ဒါမှမဟုတ်လို့ရှိရင် 4:5 နဲ့တင်ပြီးတော့လို့ရှိရင်ဒီမှာ add a comment or reply to a comment on your video ဗီဒီယိုထဲမှာဆိုလို့ရှိရင် comment ကိုရေးပေးပါတော့တကယ်လို့မိတ်ဆွေရဲ့ဗီဒီယိုကဒီသူသတ်မှတ်ချက်တွေအတိုင်းဟာဒီထဲမှာမပြည့်စုံနေဘူးဆိုလို့ရှိရင်မိတ်ဆွေတို့အဲ့ထဲမှာဒီလိုမျိုးအစိမ့်လေးတွေမပြနေဘဲနဲ့အဲ့လိုမျိုးအမှားချက်တွေပြနေလိမ့်မယ်ပေါ့နော်ဒါဆိုရင်မိတ်ဆွေတို့ရဲ့ဗီဒီယိုကသူသတ်မှတ်ထားတဲ့ quality နဲ့မပြည့်စုံဘူးပေါ့ဗျာပြောချင်တာကတော့အဲ့လိုမျိုးဟာမျိုးကြီးတင်နေလို့ရှိလို့ရှိရင်တော့ CM invite ပေးလာဖို့အခွင့်အလမ်းနည်းတယ်လို့ပြောချင်တာအဲ့တော့ဒါဒီအတိုင်းနေတာဆိုလို့ရှိရင်သူ့မှာ6ခုရှိတယ်ဒီ6ခုပဲကိုကျွန်တော်ကအခု8ခုပြည့်ထားတယ်ဒါပေမဲ့ဘာလဲဆိုတော့ကျွန်တော်တို့ဒီ caption ပိတ်ရမှာပေါ့နော် close caption ပိတ်ရမှာအဲ့တော့ဒီဖုန်းထဲကနေဘယ်လိုတင်ရမလဲဆိုတဲ့ဟာကျွန်တော်ပြောပြပြီးသားဖြစ်တဲ့အတွက်ထပ်ပြီးတော့မပြောပြတော့ဘူးအဲ့ဗီဒီယိုရှာကြည့်လိုက်ပေါ့နော်ကျွန်တော်ဒီထဲကနေဘယ်လိုတင်ရမလဲဆိုတာပြောပြပြီးသားရှိတယ်ကျွန်တော်လည်းအရင်တုန်းက YouTube ဗီဒီယို 60:9 ပုံစံမျိုးနဲ့တင်တာအဲ့လိုတင်တဲ့အချိန်ကြာလို့ရှိရင် तू ကဒီနာလေးမှာ तू အမှားချစ်ပြထားတယ်ပေါ့ဗျာ quality နဲ့မပြည့်စုံတဲ့ပုံစံမျိုးပေါ့ तू ကတော့ဒါမျိုးဆိုလို့ရှိရင် तू recommend ပေးတယ်အဲ့တော့မိတ်ဆွေတို့အနေနဲ့က content monetization လုပ်စီခြင်းလို့ရှိလို့ရှိရင်တော့ तू သတ်မှတ်ထားတဲ့ဒီဟာတွေကိုပြည့်စုံအောင်စစ်ပေါ့နော်ကိုတင်လိုက်တဲ့ဗီဒီယိုကကိုကုသလုံးကျွန်တော်စိမ့်နေလို့ရှိလို့ရှိရင်ဒါပို့ပြီးတော့ကိုဗီဒီယိုက तू သတ်မှတ်ထားတဲ့ရေးရှင်းလေးနဲ့ပြည့်စုံတယ်ပေါ့ဗျာအဲ့တော့ပြောချင်တာကတော့ CN ဆက်တဲ့မြန်ပွင့်လာနိုင်တယ်ပေါ့အဲ့တော့အဲ့လိုပုံစံမျိုးလေးတင်ပေါ့နော်တကယ်လို့ဒီထဲမှာမစိမ့်မဲနဲ့ဝါနေလို့ရှိရင်ဒါမိတ်ဆွေတို့ရဲ့ဗီဒီယိုတွေကသူသတ်မှတ်ထားတဲ့အရေးချင်းတွေနဲ့မပြည့်စုံဘူးပေါ့နော်ဒါအလွယ်ဆုံးစစ်တဲ့နည်းလေးပါဒီပုံစံလေးတက်တိုင်းကိုဗီဒီယိုတွေကိုတင်ပြီးတော့ဒီပုံစံတိုင်းစစ်ကြပေါ့နော်ဒါဆိုလို့ရှိရင်ဒါအဆင်ပြေပါလိမ့်မယ်ခင်ဗျာအားလုံးနဲ့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါလို့နားမလဲတာလိုက်လို့ကြည့်တာအဆင်မပြေတာရှိလို့ချင်းလဲ comment မှာရေးပေးထားခဲ့ပါဦးခင်ဗျာကျွန်တော်တက်ဆက်တဲ့အကြောင်းအရာတွေကမိတ်ဆွေတို့အတွက်ဘုဒ္ဓဖြစ်မယ်ဆိုရင်တော့ကျွန်တော် channel လေးကို like and share လေးနဲ့ကြည့်ပြီးတော့ပါဦးခင်ဗျာ